ဒီပါကိုထွက်သွားတဲ့လူတွေကဒီပါတီနိုင်ငံကြီးလုံးလို့မရတော့ဘူးပါတီနိုင်ငံကြီးဆိုတာပြည်တွင်းမှာပဲအသက်ရှင်ရည်တည်ရမယ်ဆိုလေဥစ္စာကိုစုပ်ကိုင်းပြီးတော့ပြောဆိုခဲ့တာပြောတာပါသလားဆိုတော့လေတစ်ချိန်ကအဲ့တိုင်းပဲရည်တည်ခဲ့တာလေအမှန်ပဲခင်ဗျအဲ့တော့ကျွန်တော်တို့ဒီကြောက်ရလေးတွေနေနေနေဆွေးနွေးခင်ပါလေအားလုံးမင်္ဂလာပါ။ဘာမှုကအရှိပိုင်းကိုဒီဝဂနာဂရုကတင်ထားပြီပါဗျ။အဲ့တော့ဝဂနာဂရုဆိုတာကဒီရုရှားရဲ့ဒါဂျေဇာတက်ပေါ့။ပူတင်ရဲ့ဂျေဇာတက်ကအနောက်ပိုင်းမြို့ရဲ့အနောက်ပိုင်းကိုတော့ယူကရိန်းတပ်တွေကမြို့တွင်းတွေကနေပြီးတော့ဒီအဆောက်အဦတွေကြာနေစစ်တကြခုခံနေတယ်အကြီးအကျယ်ဒါဒီခုခံမှုကြီးတွေဖြစ်နေတယ်အဲ့တော့ဒီဝဂနာ group ပေါ့ဒီဂျေဇာတက်ရဲ့ခေါင်းဆောင်ကလည်းသူတို့မှဒီလက်နက်ခဲယမ်းတွေပေါ့နော်ဒီ shortage ဖြစ်နေပါပြီဆိုပြီးတော့ဝန်ခံပါတယ်ဒါဒီ Ukraine ရဲ့နောက်ဆုံးအနေထားပါဒါမဲ့ဒီ Russia ဘက်ကဒီတစ်နှစ်အတွင်းမှာအကျိန်4000မြောက်အကျိန်4000တော့ဒုံးကျည်နဲ့ပြတ်တာတွေဆက်လုံနေတော့မယ်အဲ့လောက်ထိပြတ်တာလားဒုံးကျည်တွေနဲ့အကျိန်4000မြောက်ပြစ်ထားတာအဆောက်အဦပေါင်းသိန်းနဲ့ချီပြီးတော့ဖြတ်စီထားပြီးပြီအဲ့တော့စစ်ပွဲကလာအပြင်းထန်ဆုံးအနေထားကိုဒါရောက်နေတာပါဒါကဒါယူကရိန်းရဲ့ဒီအနေထားပါအဲကြောင့်ဒီအနောက်နိုင်ငံများရဲ့ပေးလိုက်တဲ့တင့်ကားတွေချောင်းဒီအမြောက်ကားတွေချောင်းယူကရိန်းကစစ်ရေးမှာအသာရလာတယ်လို့လည်းယူကရိန်းဘက်ကပြောဆိုနေပါတယ်ဘုရားရန်အရှိတိုးလာမဲ့ရန်သူကိုသူတို့ကစနေတကြချိန်မုံနိုင်လာနိုင်တာပေါ့အဝေးပြေအမြောက်ပြေနဲ့ဒါယူကရိန်းရဲ့နောက်ဆုံးစီအနေထားပါယူကရိန်းနိုင်ငံမှာကဒီ stop the boat ဆိုတဲ့ဒီလေစီးဒုက္ခသည်တွေကိုကာကွယ်ဖို့အတွက် immigration ဥပဒေကိုတိုက်ခံအစိုးရ I'm sorry လက်ရှိအစိုးရမဆတ်စုနဲ့အစိုးရကဥပဒေကိုတင်သွင်းပါတယ်အဲ့ဒီဥပဒေမှာသူက28ရက်ဒီတရားရုံးကဝရမ်းမလို့ပဲတရားရုံးကခွင့်ပြုချက်မလို့ပဲဖမ်းဆီးလို့ရတယ်ဆိုပြီးတော့ဥပဒေကိုပြင်ပါတယ်ပြီးတော့အဲ့လူတွေကိုအားလုံးကိုသူကဖမ်းဆီးမယ်ထိမ့်သိမ်းမယ်ပြီးတော့မူရင်းနိုင်ငံကိုပြန်ပို့မယ်တကယ်လို့လာတဲ့နိုင်ငံကမူရင်းနိုင်ငံကိုပြန်ပို့လို့မရတယ်ပဋိပက္ခဖြစ်တဲ့နေရာဆိုရင်တတိယနိုင်ငံဖြစ်တဲ့ရဝန္ဒါကိုပို့မယ်ဆိုပြီးတော့ဥပဒေမှာအတိအကျပြင်မာတော့မယ်အဲ့ဒါကိုအတိုက်ခံဘက်ကတော့လက်ရှိအစိုး UK ဆိုရကနိုင်ငံတကာဥပဒေများကိုချိုးဖောက်ပါတယ်ဂျနီဗာကွန်ဗင်းရှင်းလူခွေရေးဆိုင်ရာဒုက္ခသည်များဆိုင်ရာဒီဥပဒေများကိုချိုးဖောက်ပါတယ်ဆိုပြီးတော့ပြောဆိုပြီးတော့အငင်းပွားတွေဖြစ်နေတယ်အဲ့ဒီဥပဒေကိုလွှတ်တော်မှာမဲခွဲပြီးသွားရင်တော့ဂီရိရှားအစိုးရရဲ့ဒီရွေးချက်ကသူတို့တတော်တော်ဒီလေနဲ့ဝင်လာပြီးတော့အဲ့ဒါကိုလှုပ်ရှားနေကြတဲ့ဒီလူမောင်ကိုကူးတဲ့လူတွေကိုတရင်စကား message ပေးနေတာအဲ့တော့ဂျီရိနိုင်ငံကိုလေနဲ့ခိုးဝင်လာသူရဲ့80ရာခိုင်နှုန်းကျော်ကအသက်40ကျော်ပါအဲ့တော့အသက်40ကျော်တွေဖြစ်တဲ့အတွက်သူတို့ဒီလူမောင်ကိုကူးတဲ့ဂိုင်းတွေကိုပတ်စံပေးဖို့အတွက်လုံလောက်တဲ့အသက်ရွယ်ဖြစ်တဲ့အတွက်ဒါတွေအားလုံးဒီလူမောင်ကိုကူးတဲ့လူတွေကိုပတ်စံပေးပြီးတော့ဒီဘက်ကိုရောက်လာမယ်ဘီရိုင်ဒီဘက်ရောက်တဲ့ခါကျရင်ဒီလူမောင်ကိုကူးခံရပါတယ်ဆိုတဲ့ဒီတားကောင်ဖြစ်တဲ့အတွက်သူတို့ကိုအကာအကွယ်ပေးရမယ်ဆိုတဲ့နိုင်ငံတကာဥပဒေ UK ဥပဒေကိုအခွင့်အရေးယူပြီးတော့နေတိုင်းဝင်းတွေရှောင်နေတာဟာတစ်နှစ်ကို3ဘီလီယံဒေါ်လာတန်း3000လောက်ကုန်ကြမ်းငွေများအစိုးရဘက်မှာဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒါကိုကာကွယ်မယ်ကဘာဘက်မှာလူသားချင်းစာနာမှုအကူအညီလိုအပ်နေတဲ့လူတန်းတရာရှိတယ်။အဲ့တန်းတရာကိုပြည်ထောင်စုအစိုးရကပုံကူညီမယ်။အဲ့တန်းတရာကိုကူညီရဖို့အခွင့်အရေးကိုမကူညီနိုင်ပဲလေနဲ့ဒီအများကူညီရမှာဟာမကူညီရပဲနဲ့ဒီလူမောင်ကိုကူးတဲ့လူတွေရောက်လာလို့ပဲဒီလူတွေရဲ့ပတ်စံသုံးရတာဖြစ်တဲ့အတွက်အဲ့လူတန်းတရာကိုကူညီရမယ်အကူအညီမရမှာကိုစိုးရိမ်နေဆိုပြီးအကြောင်းပြချက်ပေးတယ်ပြီးတော့တရားဝင်လာပြီးတော့ဒီဗီဇာတွေနဲ့ရောက်လာပြီးမှတရားဝင်ခွင့်လုံခွင့်ရှိတဲ့လူတွေက
အခုလိုတရားမဝင်တော်တော်နဲ့အတားအဆီးမရှိလာတဲ့လူတွေကြောင့်ဒီသူတို့ကိုလုတ်တဲ့လုပ်ငန်းစဉ်ကနှောင့်နှေးကြကြမှုဖြစ်ပြီးတကယ်ရသင်ရထိုက်တဲ့လူတွေကမရပဲကြံ့ကြာနေတဲ့ကိစ္စတွေကိုလည်းဖြေရှင်းရမယ်ဆိုတဲ့အကြောင်းပြချက်နဲ့ဥပဒေကိုပြင်ပါအဓိကဥပဒေအခုလုံးမှာကဥပဒေပြင်ပါဒါဒီဒီဒါ UK နိုင်ငံမှာနောက်ဆုံးဖြစ်နေတဲ့အနေထားပါသူကလူတွေကို28ရက်အစိုးရရဲ့ဒီတရားရုံးရဲ့ဖန်ဝရမ်းမှာပါပဲဖန်စီချုပ်နောက်ဝင်ရှိတာဆိုပြီးတော့ဥပဒေမှာပြင်တော့မှာအဲ့ဒါကိုအတိုက်ခံနေအကြီးအကျယ်ကန်ကွက်နေတယ်အဲ့တော့ဘာဖြစ်လာမလဲဆိုကျွန်တော်တို့စောင့်ကြည့်ရမှာပါဒါကဒါ UK နိုင်ငံရဲ့အနေထားပေါ့ဆွီဒင်နိုင်ငံကလည်းဒီနေတိုးတဲ့ဝင်ဖို့တွေ့တာနေတိုးတင်းမှုချုပ်ကိုလည်းဆွီဒင်နိုင်ငံကိုရောက်ရှိလာပြီးတော့အာသူတို့ကြိုးဆိုပါတယ်ဆိုတဲ့အကြောင်းတွေလာပြီးပြောနေပါတယ်အဲ့တော့ပြည်တွင်းမှာကအကြမ်းမဖက်ငြိမ်းချမ်းရေးကိုပဲလက်ခံနေဆိုရင်ဘာကြောင့်ယူကရိန်းကိစ္စမှာတကဘာလုံးကဝိုင်းတိုက်နေတာလဲပူတင်ကိုပဲဆွေးနွေးပြီးတော့အကြမ်းမဖက်လုပ်လိုက်ဘူးဒီဖြစ်အောင်ဆွေးနွေးကြမှာပေါ့ဒါဆိုဒုတိယကမ္ဘာစစ်ကာလတုန်းကနာဇီဟစ်တလာကိုဘာကြောင့်ဝိုင်းတိုက်ပါလဲဒုတိယကမ္ဘာစစ်ကာလကဖက်စစ်ဂျပန်ကိုဘာလို့ဝိုင်းတိုက်ပါလဲအဲ့ဒီအချိန်ကအဲ့တရုတ်နိုင်ငံကတော့အကြမ်းမဖက်ဆိုပြီးတော့ဖက်စစ်ဂျပန်နဲ့ဆွေးနွေးညှိနှိုင်းခဲ့တာလားဒါကျွန်တော်မေးစရာမေးကုန်မယ်အာရှမှာဒီဖက်စစ်ဂျပန်ရဲ့ဒီကြီးစိုးလာမှုအာရှဒန်းလူကြီးဆိုတော့ဥစ္စာနဲ့သူကဝါဒပြန်တာဟလာအာရှနေဝဒန်းသူရေးဆိုပြီးတော့သူကတင်းတွင်းပြီးတော့သူကအာရှနိုင်ငံတွေကိုအုပ်စီးပြီးတော့သူကရက်ဆက်တော့မှာအဲ့ဒီအချိန်မှာအကြမ်းဖက်ငင်းညံရေးဆိုပြီးတော့ပဲဒီလူတွေကိုဆွေးနွေးညှိနှိုင်းမှုတွေလုပ်ခဲ့သလားဒီလူတွေကကိုအဲ့လိုဆွေးနွေးညှိနှိုင်းမှုတွေခွင့်ပြုခဲ့သလားတခုပဲရှိတယ်သူကရွှေရင်စိုင်းလွတ်လပ်ရေးဆိုပြီးတော့သူတို့ခန့်တဲ့လူတွေကတော့အစိုးရလုပ်လို့ရမယ်ဒါဂျပန်ခေတ်မှာလည်းလုပ်ခဲ့တာပဲဒါပေမဲ့အမှန်တကယ်လွတ်လပ်ရေးလိုချင်တဲ့လူတွေအမှန်တကယ်တိုင်းပြည်ကိုလွတ်လပ်ချင်တဲ့လူတွေဟာအားလုံးဟာဖက်စစ်ဂျပန်ကအဆွေးနှိမ့်ခံသလားဒါလည်းမေးစရာမေးပုံမှာအဲ့တော့အင်္ဂလိပ်ကာလကအင်္ဂလိပ်ကိုလိုနီကြီးကသူတို့ဖွဲ့ထားတဲ့အစိုးရအဖွဲ့မှာပါတဲ့လူတွေအုပ်ချုပ်ရေးရန်တရားမှာပါတဲ့လူတွေကပါခွင့်ပြုတယ်ဒီဒိုင်ယာကီအုပ်ချုပ်ရေးလိုဟာမျိုးအုပ်ချုပ်ရေးတွေလုပ်ပေးခဲ့တဲ့လူတွေအားလုံးကအကြမ်းဖက်တဲ့ပုံစံနဲ့သွားတာကိုခွင့်ပြုခဲ့တယ်ဒါပေမဲ့အပိတ်သက်အင်္ဂလိပ်ရဲ့ဒီအဲ့ဒီချိန်မှာရှိတဲ့ဒီနေမွေအပါရဘီမီအဘီမီမက်ကြီးကိုပုံကန်တဲ့လူတွေကိုတော့အင်္ဂလိပ်ဆိုရကဖမ်းဆီးခဲ့တာပဲအဲ့တော့အဲ့ဒါကိုကျွန်တော်တို့ကဒီရင်းမှာပါနိုင်ငံပါတီတခုအနေနဲ့ရက်တီဖို့လုပ်ခဲ့တဲ့အခါမှာဒီလမ်းကြောင်းကိုရွေးခဲ့ကြဘူးတယ်အဲ့တော့ကျွန်တော်တို့ကလှေနံဓာတ်တကြီးသွားနေတာလည်းမတူဘူးတခါရွေးခဲ့တာနဲ့တစ်သက်လုံးဒီတိုင်းပဲရွေးရတော့မလားအဲ့ဒီလမ်းကြောင်းကိုရွေးခဲ့တာအမှန်ပဲအချိန်ကလည်းရွေးခဲ့တယ်ပြောချင်တာကအခုက88မှာတည်းကကျောင်းသားတွေကတော့ကိုတယ်ကျောင်းသားတွေကတက်ပြီးဖွဲ့တယ်ပြန်တိုက်ကြတဲ့အချိန်မှာပြည်တွင်းမှာရှိတဲ့နိုင်ငံသမားတွေကဒီဘက်ကိုထွက်ပြေးဒါကအတိတ်ပဲမရှိဘူးပြည်တွင်းမှာပဲနေပြီးတော့နိုင်ငံကြီးလုံမသားလေလက်ခံတယ်အဲကြောင့်နိုင်ငံသမားတွေကအထုပ်အစင်းလေးစောက်ထားတယ်ထုတ်ထားတယ်လက်ဖမ်းရင်ခံမယ်သူတို့ပြန်လွတ်ပြေးထွက်မယ်အဲ့တော့ထောင်ထဲရောက်ရင်ထောင်ထဲကနေပုံကံမယ်ထောင်ထဲကနေဆန့်ကျင်မယ်အမြဲတမ်းငါတို့ဒီရဲရဲတောက်ဆိုပြီးလုပ်မယ်ဒါပေမဲ့တေချာတစ်ခုကသူတို့အားလုံးရဲ့ဘဝရက်တည်မှုတွေအသက်ရှင်သန်မှုတွေနိုင်ငံရက်တည်ချက်တွေအားလုံးဒီအာနာရှင်တွေအတိမတ်ပြုမှအာနာရှင်တွေခွင့်ပြုမှသွားလို့ရတဲ့ဘောင်တွေရပဲသွားမယ်ဘောင်အဲ့ဒီဘောင်ကိုဘောင်အကျယ်ကြီးချဲ့ပြီးတော့လွှတ်တော်တွေလွှတ်တော်ပြပဆိုပြီးတော့ပြောဆိုခဲ့ကြတယ်အဲ့ဒီလုပ်ငန်းစဉ်ကိုလည်းနိုင်ငံတကာကလည်းအားပေးခဲ့ကြတယ်ဒါကြောင့်လေအဲ့ဒီလုပ်ငန်းစဉ်ကိုသွားဖို့အတွက်ပြည်တွင်းကနေပြီးတော့ဒီငိမ့်ချမ်းကြီးလမ်းစဉ်နဲ့သွားဖို့အတွက်ဒေါအောင်ဆန်းစုကြည်ကို Nobel ဆုဆိုတာကြီးနဲ့ဖန်ချုပ်ပလိုက်တာ Nobel ဆုဆိုတာကြီးနဲ့ဖန်ချုပ်ပလိုက်တာအဲ့တော့1990မှာဒေါအောင်ဆန်းစုကြည်ကို Nobel ငိမ့်ချမ်းကြီးဆုကြီးပေးလိုက်ပြီးတော့97မှာတင်တယ်အပေးလိုက်ပြီးတော့အဲ့ဒါနဲ့သွားလှမ်းထိန်လိုက်တာအဲ့ရနေမှာတော်ဆန်းစုကြည်ဦးဆောင်တဲ့နိုင်ငံရေးပါတီကအကြမ်းဖက်နိုင်ငံရေးလမ်းစဉ်နဲ့သွားပြီးတော့နိုင်ငံတကာ pressure ဖိအားပြည်တွင်းမှာရှိတဲ့ပြည်သူရဲ့ဖိအားနိုင်ငံရေးသမားတွေရဲ့ဇွဲလုံးလအဲ့ဒီအနေပြီးတော့အာဏာရှင်ကို
清这个叶啊，清草莓树的皮安的多起在，好咯。哎，你端烟端烟啊，你比如说，比如嘛，烟的比如说，你安那些的啊，都是表内些的树叶，被移的过片的，到到山树叶树下来，通过啊，古在鱼缸过下来过吧，该水它来干嘛？爸妈在路路没下来干嘛？那时候，都是田娘那边泥拉干干的这些，人家一两张表木的，不是帮我切干，我不得过水梅树表给的。要通过古在鱼缸过下来嘛嘞，不是帮我切干，我不得没洗的多，安那嘛水梅树叶长表的带，不是帮我切干，我不得过移水不树，娘那边泥拉干我烤给的。哎，你娘那边你来干嘛嘞？俺那地来打开的，然后先来打开的，搁前边个来打开的。那么老板家喽，都是雨水井那带的，六年半没水过，都是用旧的、用木的那边，谁家雨水来干嘛？俺那地来打开的，我光通路来打开的，搁前边来打开的，都是谁家雨水比较，一来来一撇开的，哎喽，表带流的、包干的流的，店面上古宅的呢，各种盘丝的、汤茶别的，要卷的要卷过。请假了哦 ，wave 来得快了呗。今天妈妈判的屋，今天妈被标了的，哪天家人判来的？哪天妈妈标的屋，哪俺天妈判的？这设计、这设计、这设计屋，咱们出来红楼的，人得红楼不多。就那路啊，那套空气片来的，那套空气片来钱嘛，都是我来的。关键不说那了，现在片那边，目前那在那边，哎，目前我来白牙说白来说了，屋里就用完的这些，喏，哎，你关键不也？宝马的皮皮是贵啦，哎呀，哎，现在皮的钱嘛，哎，你到现在就差别比较多的，人家一两张股分下来的，哎，这钱嘛嘞，现在来骗你比，现在来骗你比，哎喽，哎呀你嘛，都分下来的看嘛 ，OK， 都对面表达的，人家把地条买保险看比，那个那个啊，讲不偏多钱的，人家老板首选过无敌比较，老人家买过人家。有钱背开的，就这边拿奥数不？喏，你们不是南安几家有钱的，当三组机构呗，高盛代表，奥巴马无上的，美联怎么了？奥巴马南安家问题 ，Mrs. Clinton 无上的，南安也表扬的是别的，不等于啊，三六的，哎呀，你们别对，别对啊，南安把地地干的这些，地主地干的奴家那边，那地方被掏干目的呢，这边又搞个嘛，我当年。只用过年背的，哎嘛，如这个啊，平时没洗澡不说咯，啊，弄弄来，脱拉皮咯，搞我嘛，你的八皮咯，啊嘞，爷爷到，你的脱拉嘞，哎呀嘛，那套上啊，那套上啊嘛，啊，到三叔企业有商铺呢，爷爷到，当年俺弄过，爷爷到过来看嘛，你别对那俺两张的啊，买那手皮咯，好明显的，那的两张啊嘞，啊没，那的两张买嘞，张爷啊，那俺那个皮阿胶，皮给他啦。比如嘛，是的，南安的嘛的，刀砍的叫劈大的啦，都的么？哎，你实在古代个，将来进入劈大拉手的，东街路嘛咯，东街路啊，张地下带山路，都你安的都蛮干路被劈开了。南安那个被老皮也被搞搞，南安的嘛的么刀砍的嘞，现在么劈不？同你讲呗，南安的嘛的嘞刀砍的，南安那个被刀砍砍，实在个么小辈辈，啊，古一年路没劈没，看没手的嘞，么表那边，表姐那个。阿那些呢，谁呢谁他，没表妹呢，那套上啊，没表母。哎，你讲嘛，阿龙多独立个，别人啊，人家伊手下马大嘞，阿罗的，阿外国受苦没受不着，有几个家嘞？但别哈，对这待遇我们是别，表嘞撇开没受不着，有几个家嘞？阿老弟老就那路啊，马里个有几个家的嘞，所以。美国那个家有问题，他那个多少个的，那么他奥巴马也新的打，苏亚来听嘛，你们这些 party 也 policy 哈，不老地慢的，美国那个家没话哈，不老地慢干个的苏拉古，你妈那个古奥巴马 baby， 那么他奥巴马哈公有问抓个的，都来听嘛，阿那些的要古，对这单我们批评，你妈那个古 democracy 两张保证被给的苏比罗公有问抓个的。阿龙的地产没听见了，因为阿妈阿龙每年的这个阿那些那些生意生意，标牌路都快标路撇开的，苏大哥，就那路啊，这里裂开的，这里裂路来撇开的。阿大哥，阿美国那个家业保了谁家的？这里他没给的。比如阿那些那些地啊标那个，地跟那种啊，路人家不地不看的，标过的，路人家不地不看钱的。就那路的哈，
ဖောက်ခွဲပလိုက်တာပဲအဲ့ဒီအချက်ကိုကဘာလုံးမှာရှိသောနိုင်ငံရေးပရောဟိတ်တွေထည့်မတွက်ခဲ့ကြဘူးသူနီလကောင်မဲဦးပြည်တွင်းမှာရှိတဲ့ဒီနိုင်ငံရေးသမားကြီးတွေလည်းထည့်မတွက်မိခဲ့ကြဘူးဘလောက်ထိအတိမ်နဲ့ဖြစ်သွားမလဲဆိုတာတို့တော်လေတကယ်ကိုဖြစ်ခဲ့တာတကယ်ကိုဖြစ်ခဲ့လိုက်တဲ့ခါမှာနောက်ဆုံးဘယ်လိုနေရာကနေယက်တီရမယ်ဆိုတဲ့ယက်တီချက်ကိုတော့မခိုင်မာတော့ဘူးပြောချင်တာကအမှန်တရားနဲ့တိုင်းပြည်ပြောင်းဖို့အတွက်အမှန်တရားကိုစွန့်ပြီးတိုင်းပြည်ပြောင်းပြီးတော့ခဏတုန်းကကိုရရှိထားတဲ့ဒီနိုင်ငံရေးအာဏာကနေပြီးတော့အကြမ်းမဖက်တဲ့ငြိမ်းချမ်းရေးနီးနယ်ပဲသွားမယ်ဆိုပြီးတော့ရွေးချယ်ခဲ့ကြတယ်အဲ့ဒီချိန်မှာတစ်ဖက်ကလူတွေက2015မှာသူတို့အာဏာကိုပေးလိုက်ရတဲ့အချိန်မှာသူတို့ဒီပြန်ယူဖို့တည်းပြင်ဆင်နေပြီအဲ့ဒီတွေ့တဲ့2012တည်းကဂျာပြေရွေးကောက်ပွဲမတိုင်ခင်တည်းကလူကြာပြည်ပကကိုစတဲ့ဖောက်ခွဲနေပြီဒါကိုမတားဆီးနိုင်ခဲ့ဘူးမတားဆီးနိုင်ခဲ့ဘူးသူတို့ရဲ့ဒီဝါဒဖြက်ရန်တရားအောက်မှာအားလုံးပါသွားတယ်ဝန်နေစရာကောင်းတာကတကယ်ဒိဋ္ဌိကျဲတွေပါပါကုန်ကြလားအဲ့တော့ဒိဋ္ဌိကျဲတွေကပါတော့ကျန်တဲ့လူကလိုက်ပါတော့လားပေါ့ဒိဋ္ဌိကျဲတွေပါတော့ကျန်တဲ့လူတွေကလိုက်ပါခဲ့တယ်ဒါမင်းအဲ့ဒါလေနောက်ဆုံးဒီတိုင်းပြည်အပြောင်းလဲအတွေ့ပဲသွားမယ်ဆိုပြီးတော့အာနာရှင်ကသူ့ရဲ့အာနာရဲ့ရက်ဆက်မှုကိုပြနေတာတောင်ကျွန်တော်တို့ဟာအာနာရှင်ကိုပဲဥပောင်းပြီးတော့တိုက်ပြေကိုသူအဲအကြမ်းမဖက်တဲ့ပုံစံနဲ့သွားတော့မယ်ဆိုပြီးရက်တည်ခဲ့တယ်။ပြည်ရင်းမှာတော့သတိမထားမိသေးဘူး။နိုင်ငံတကာမှာစတင်ပြီးသတိထားမိလာပြီ။ပြောချင်တာကအမေရိကန်နိုင်ငံချိုင်းဝန်ကြီးဌာနကိုယ်တိုင်ကဒါဒီအားလုံးဒီလမ်းလွဲကုန်ပြီ။ဓာတ်တို့ဒီအာဏာရှင်ကိုယုံကြည်ခဲ့တာအခုတော့မှားနေပြီ။ဆိုပြီးတော့စတင်လာပြီ။နိုင်ငံတကာကပညာရှင်တော်တော်များများနိုဘယ်ငြိမ်းချမ်းဆုရှင်တော်တော်များများအချိန်ကမြန်မာဒီမိုကရေစီကိုထောက်ခံပေးခဲ့ကြသောလူပုဂ္ဂိုလ်တော်တော်များများဟာအထူးသဖြင့် AI လိုဟာမျိုးပေါ့ International နိုင်ငံတကာလူကြီးချမ်းသာ့အဖွဲ့အစည်းတွေ NGO အဖွဲ့အစည်းတွေအားလုံးဒီမျက်လုံးပြူမျက်စံပြူတွေဖြစ်ကုန်ကြတာအမြင့်ဆုံးအနေထားကတော့ဒီ hate မျိုးမှာကျင်းပသော ICJ ရဲ့တရားရုံးတရားခွင်ဟာတစ်ကမ္ဘာလုံးဟိုးလီတကျော်ဖြစ်စေခဲ့သောအနေထားပဲ